ကုန်းပေါ်မှာအစပြိုးပြီးရေထဲဆင်းသက်တဲ့သတိထားစရာဆိုင်ကလုန်းမုန်တိုင်းတွေဇွန်လ18ရက်ညနေ9နာရီအယ်နီညိုမဟုတ်လာနီညာမဟုတ်ကြားနေအစိုးမရောက်ရာသီဥတုအခြေအနေဖြစ်နေတဲ့ကာလက2025ခုနှစ်ဩဂုတ်လအထိဆက်လက်ရှိနေမှာဖြစ်ပြီး2025ခုနှစ်မိုးကြိုကာလမိုးဦးကာလတွေအတွင်းမှာဘင်္ဂလားပင်လယ်အော်မှာဖြစ်လာတဲ့ဆိုင်ကလုန်းမုန်တိုင်းတစ်လုံးမှမရှိသေးပါဘူးပင်လယ်ရေမျက်နှာပြင်ထက်ပေ9000ကျော်မှာဖြစ်လာတဲ့အထက်လေပွေလှိုင်းတွေကလည်းအမြင့်ဆုံးမုန်တိုင်းငယ်အဆင့်သာရောက်ခဲ့တာတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ဘက်မှာမုန်တိုင်းအားကောင်းကောင်းမဖြစ်လာဘဲအနောက်တောင်မုတ်တုံလေသာအားကောင်းလာတာအပြင်ကုန်းပေါ်မှာအစပြိုးဖြစ်ပေါ်နိုင်မဲ့မုန်တိုင်းတစ်လုံးဖြစ်လာနိုင်မလားစိတ်ဝင်စားစရာတွေ့ရပါမယ်။2024ခုနှစ်အတွင်းမှာအိန္ဒိယနိုင်ငံမြောက်ဘက်ကုန်းတွင်းမှာအစပြိုးဖြစ်ပေါ်ခဲ့တဲ့လေဖိအားနည်းရပ်ဝန်းကအာရေဗျပင်လယ်ထဲဆင်းပြီးဆိုင်ကလုန်းမုန်တိုင်းဖြစ်လာခဲ့တာမှတ်သားခဲ့ရတာကြောင့်အခုကုန်းပေါ်မှာအစပြိုးနေတဲ့လေဖိအားနည်းရပ်ဝန်းကိုလည်းသတိနဲ့စောင့်ကြည့်ကြရပါဦးမယ်။အိန္ဒိယသမုဒ္ဒရာမြောက်ပိုင်းကအာရေဗျပင်လယ်နဲ့ဘင်္ဂလားပင်လယ်တွေမှာပင်လယ်ပြင်တွင်အစပြိုးဖြစ်ပေါ်ပြီးမှကုန်းပေါ်ကိုဥတီတိုက်ခတ်တဲ့မုန်တိုင်းများအစားကုန်းပေါ်မှာအစပြိုးပြီးရေထဲဆင်းတဲ့မုန်တိုင်းတွေဖြစ်လာတာကတော့2024ခုနှစ်အယ်နီညိုပြင်းထန်တဲ့နှစ်မှာစတင်ခဲ့ကြောင်းသတိထားမှတ်သားမိခဲ့တာပါ။